Biba. Ya. Biba. Tapi Biba. Tapi Biba. Biba. Okay. Ya. အခုတော့မဖြစ်သား play and music လေးပေါ့သူတို့စော့တဲ့ဟာလေးပဲထားရတာပါပြီးရင်နှစ်နှစ်လောက်ကြာရင်တော့မတို့ကိုယ့်ရဲ့ဟိုဘမကြောင့်မဲ့သွားမလားငငယ်ကြောင့်မဲ့သွားမလားပြီးရင်ခစ်ခါဘလို့ဖြစ်လာမလဲမတို့ဟိုချိုတင်မှန်းဆလို့မရဘူးဆိုတော့လေအစတော့မတို့လည်းဒါပေမဲ့လောဆယ်တော့ international school ပဲထားပြဖို့များပါတယ်ဘာဖြစ်ဆိုတော့သူတို့ life long မှာသူတို့သွားချင်းတဲ့အခါမျိုးမှာသူတို့အတွက်အလွယ်တကူလေးဖြစ်အောင်ပေါ့နော်အဲနောက်ပိုင်းနှစ်တွေမှာမတို့ကိုကောင်းလာပြီဆိုလဲမာ transit လုပ်တဲ့ရင်လုံးပါပဲအဲ့လိုမျိုးပေါ့နော်အဲကိုကတော့ကိုမြန်မာစာခတ်တယ်လေမြန်မာစာခတ်လဲခတ်တယ်မမတို့ကို international မှာတုံးလို့မရအောင်ဆိုတာလွဲလို့မမမြန်မာစကားကိုကြိုက်တယ်အဲကိုစကားကိုစာကိုလည်းသိရမယ်တက်ရမယ်အဲ့ဒီတော့တော့မတို့ဆိုတော့စူးစမ်းရမှာပေါ့နော်ကလေးတော့နည်းနည်းလေး burden ပုံများသွား window ဝင်ပုံလေးတော့ပုံများသွားမယ်ထင်ပါတယ်ဒါမဲ့လည်းတက်တော့တက်ရမယ်အကုန်လုံးပြီးသွားပြီလေအခုကမိတ်ဆိတ်ဆွဲနေရတာလည်းငါဘုတ်တော့ရှိသွားပြီဆိုတော့ဟို trip ကအပူပူနီးဆက်လာပြီပေါ့ပြီးတော့ဒီလကုန် September first week မှာမမတို့ MTV လေးတပုတ်စရိုက်မယ်ပြီးွားရင်ပြိသက်လက်ထဲကိုအရင်ဖြန့်မယ်ပေါ့ပြီးွားတော့မှမမခွေလေးလိုက်ထွက်လာမှာပေါ့နော်အဲပူနီးဆက်လာပါပြီပြီးအဲ September လာရင်မမ cover photo တွေပါရိုက်တဲ့ကိစ္စတွေအကုန်လုံးလုပ်ပြီးတော့ last week တော့မမအထွက်ချက်တယ်ဒါမှမဟုတ် October first week လောက်ပေါ့နော်ကိုလေးကတော့ပူဇော်ထားတဲ့ mixing ကသူလုပ်နေရဒါပေမဲ့ဆို mixing နမအလိုက်လို့ရှိရင်တော့မမထင်တယ်တပတ်လောက်ပဲကြာမလားမသိပါဘူးသူကစိတ်မြဲနေပြီဆိုတော့လေသူလုပ်နေတော့သူနည်းနည်းကြာနေအဲ့နဲ့ဒီလက်ကုံလို့ရှင်တယ်လို့ပြောထားတာခက်တိတိပဲ Happy birthday to you Happy birthday dear Mimi Mimi Happy birthday to you ဟာမတော်ကဇူလိုင်လတော့တော့ကျမကြီးကတော်တော်ညံ့နေပေါ့နော်အဲအဲ့ရတယ်လေစေယုံတက်အဲ့လိုမျိုးတွေပေါ့ရှုပ်ရှက်ကိုခတ်ပြီးတော့အလုပ်တွေလည်းနားလိုက်ရတယ်အခုကတော့အရန်ကိုကောင်းသွားပါပြီမောက်စိတ်ပူပေးကြတယ်သတင်းတိလို့စိတ်ပူပေးကြတဲ့သူတွေလည်းကျေးဇူးအများကြီးတင်ပါတယ်အခုတော့မအလုပ်တွေအများကြီးပြန်လုပ်နေပြီပေါ့နော်ပြန်လုပ်နေနိုင်ပြီပေါ့ပြည်သက်တွေတော့မှတခါဒီကတည်းကအဲဒုတိယ single album လေးကိုလည်းတင်နေနေတဲ့အရာတော့အားပေးခဲ့တယ်လို့ပဲအားပေးချပါလို့Thank you.